ဒီနေ့မှာ sharing လုပ်ပေးချင်တာလေးကကြတော့ဉာဏ်ကြီးများတဲ့ဇီတာကြောင့်လိုက်တာအဲ့ဒါကိုဘယ်လိုပြောလဲဆိုတာဖြစ်ပါတယ်အဲ့ဒါကတော့သုံးရတဲ့ adjective နှစ်ခုရှိရပါတော့ဒါမှဆိုတော့အဆုံးတစ်ခုကကြတော့ fancy ဖြစ်ပါတယ် so for example my sister is so fancy ဒါမျိုးပြောလို့ရတယ်နောက်တစ်ခုကကြတော့ picky picky ဖြစ်ပါတယ် so she is so picky ဒါမျိုးပြောလို့ရပါတယ်ဆိုတော့ဘယ်သူတွေကစီစားကြောင်းနဲ့အရင်ကြီးများတာပဲဒါလေးကို comment box မှာရေးသွားပေးနိုင်ပါတယ်အများကြီးကျေးဇူးတင်ပါတယ်